ခုတစ်ခါကျွန်တော်တို့သွားမယ့်အကြောင်းက permission and ownership. permission ဆိုတာဘာလဲဆိုတော့ ခွင့်ပြုချက် သုံးမျိုးရှိတယ် R, W, X. R က read ဖတ်လို့ရမယ် W က write ရေးလို့ရမယ် ဝင်ရေးလို့ရမယ် X က execute run လို့ရမယ် ပေါ့နော် အဲ့တော့ဒီနေရာမှာကျွန်တော်က permission တစ်ခုချင်းဘယ်လိုပေးလဲဆိုတာကိုအသေးစိတ်ကျွန်တော်ကမရှင်းတော့ဘူး ကျွန်တော်တို့က attack လုပ်မှာ attack လုပ်မှာ ဖြစ်တဲ့အတွက် ကျွန်တော်တို့လိုချင်တဲ့ပြမှတ်ဖိုင်မှာ rewrite h2 ရနိုင်ဖို့ပဲလိုတယ် အဲ့တော့ကျွန်တော်က file folder တွေကို rewrite h2 permission ဘယ်လိုပေးပလဲဆိုတာကိုပဲကျွန်တော်သေုပ်ပြသွားမှာပေါ့နော် ပြီးရင် ownership ဒီ file ကိုပိုင်တဲ့ user နဲ့ group ကိုဘယ်လိုချိန်မလဲဆိုတာကိုကျွန်တော်ကသေုပ်ပြပေးသွားမှာနော် အဲ့တော့ read ကိုတီးသန့်ဘယ်လိုပေးမလဲ write ကိုတီးသန့်ဘယ်လိုပေးမလဲ h2 ကိုတီးသန့်ဘယ်လိုပေးမလဲ ဒါမျိုးတစ်ခုချင်းအသေးစိတ်ကျွန်တော်မရှင်းတော့ဘူး ဘယ်ဖိုင်မှာ ဆို rewrite h2 ရရင် အကောင်းဆုံးပဲပေါ့နော် ကျွန်တော်တို့တက်က အဲ့တော့ rewrite h2 ဘယ်လိုပေးမလဲဆိုတာကိုပဲ သေုပ်ပြသွားမှာပေါ့နော် clear rs နဲ့ကြည့်လိုက်မယ် folder 1 index.php fine folder ကိုတွေးရတယ် rs minus l index.php ဒါဆိုရင် သူက user နေရာမှာ rewrite group နေရာမှာ read other နေရာမှာက read အဲ့တော့ ကျွန်တော်တို့က attack ကလေးပြီးပြီး အားလုံးကို rewrite h2 ပေးလိုက်မယ် သုံးတဲ့ command က chmod change mode ပေါ့နော် လို့ရှင် plus rwx ပြီးရင် ind index.php ပြန်စစ်ကြည့်မယ် ဒါဆိုရင် user နေရာမှာ rwx group နေရာမှာ reandhq other နေရာမှာ reandhq နောက်တစ်မျိုးပေးလို့ရသေးတယ် plus ချိန်မှာ a ထည့်ပြီးတော့ a ဆိုတာ all ပေါ့နော် enter ပြန်စစ်ကြည့်မယ် ဒါဆိုရင် a ထည့်လိုက်ရင် ဒါကရိုးရိုး plus rwx နဲ့ပေးထားတာနော် ဒီမှာဒီတိုင်းလေးဖြစ်နေ a လည်းထည့်လိုက်တော့ all ဖြစ်သွားတဲ့အတွက် user လည်း rwx group လည်း rwx other user လည်း rwx ဖြစ်သွားတယ် rewrite h2 ဖြစ်သွားတယ် ready file ကိုလုတ်ချင်တိုင်းလုတ်လို့ရသွားပြီပေါ့နော် အဲ့တော့ ownership owner နေရာမှာ user သည် root group သည် root ဖြစ်နေ ownership ကိုပြောင်းချင်ကြတော့ဘယ် command သုံးလဲဆိုရင် chown owner command သုံးမယ် အဲ့တော့ div file ကို student ဆိုတဲ့ user ကပိုင်တဲ့နေနဲ့သတ်မှတ်ချင် student student ပြီးရင် student ဆိုတဲ့ group ကပိုင်တဲ့နေနဲ့သတ်မှတ်ချင် column student student အရှိက user name အနောက်က group name ဂျာထဲမှာ colon ချရဲပေါ့နော် group name ရှိမှာ colon ထည့်ပေးရတယ် ပြီးရင် file name index.php ပြန်စစ်မယ် ls space minus l ပဲ ဒါဆိုရင် ownership ပြောင်းသွားပြီပေါ့နော် ဆောဆောက ownership မပြောင်းခင်က root ပြောင်းပြီးတဲ့နောက်မှာ student ဖြစ်သွားပြီ attack လုပ်ရင်းနဲ့ လိုအပ်တဲ့ခါမှာ သုံးဖို့ပေါ့နော် အဲ့တော့ permission နဲ့ ownership နဲ့ပတ်သက်တဲ့ bureau record ကိုဒီလောက်နဲ့တခါပြောစီနော်